အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Microsoft Excel မှာ drop down လေးပြုလုပ်နည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ drop down လေးပြုလုပ်မယ့် set တွေကို selection ပေးလိုက်မယ်ပေါ့နော်ကျွန်တော်ဒီခေါင်းစဉ်အောက်က set တွေကို selection ပေးလိုက်မယ်နော်ဒီနေရာမှာကျွန်တော် drop down လေးပြုလုပ်မှာဖြစ်တဲ့အတွက်ဒီ set တွေအကုန်လုံးကိုကျွန်တော် selection ပေးလိုက်မယ် selection ပေးပြီးဆိုရင် menu bar တွေက data တွေဝင်လိုက်မယ်နော်data တွေဝင်ပြီးဆိုရင်ကျွန်တော်ဒီနေရာမှာ data validation ဆိုတာရှိရပါတော့အဲ့တော့ကျွန်တော်ထပ်ဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်ဒီ allow ဆိုတဲ့နေရာမှာ list ဆိုတာကိုကျွန်တော်ရွေးပေးလိုက်မယ်နော် list ဆိုတာကိုကျွန်တော်ရွေးပေးလိုက်မယ်ရွေးပြီးဆိုရင်ကျွန်တော်ဒီ source ဆိုတဲ့နေရာမှာကို drop down လေးပြုလုပ်ချင်တဲ့စာသားတွေကိုရိုက်ထည့်မယ်ပေါ့နော်ဥပမာကျွန်တော်တို့က marketing ပြီးရင်ကျွန်တော်တို့ comma production ဒါတော့ကျွန်တော်တို့ကိုထည့်ချင်တော့ထည့်လို့ရတယ်ပေါ့နော်အကြောင်းအတစ်ခုပြီးရင်ကျွန်တော် comma လေးခံမယ်ပြီးရင်ကျွန်တော် space ခေါက်မယ်ပြီးရင်နောက်ထပ်အကြောင်းအတစ်ခုထည့်ရမယ်ဒါမျိုးလေးကျွန်တော်တို့ထည့်သွားလို့ရတယ်ပေါ့နော် sign design ပေါ့နော်ဒါမျိုးကျွန်တော်တို့ကိုထည့်ချင်တဲ့အကြောင်းအရာလေးတွေကို comma လေးခံပြီးတော့ထည့်သွားလို့ရတယ်ပေါ့နော်ဥပမာလေးနဲ့ကျွန်တော်ဒီသုံးခုထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော် okay နှိပ်ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာဒီဘက်တောင်လေးမှာမြားကောင်းလေးပေါ်လာတာကိုကျွန်တော်တို့တွေ့ရမယ်နော် okay အဲ့မြားကောင်းလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့စနထည့်လိုက်တဲ့သုံးခုပေါ်လာတာကိုကျွန်တော်တို့တွေ့ရမယ်နော် drop down လေးအနေနဲ့ပေါ်လာတာကိုကျွန်တော်တို့တွေ့ရမယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာထွန်းလို့ဆိုရင် marketing ဆို marketing ပေါ့နော်အောင်ဆိုရင်ကျွန်တော်တို့ဒီနေရာမှာdesign ပေါ့နော်ဒါမျိုးကျွန်တော်တို့ drop down လေးအနေနဲ့ရွေးချယ်လို့ရတယ်ပေါ့နော် okay ကိုထည့်ချင်တဲ့အကြောင်းအရာလေးတွေကို drop down လေးအနေနဲ့ထည့်ထားလို့ရတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော် production ပေါ့နော်ဒါမျိုးကျွန်တော်တို့တစ်ခုချင်းစီရွေးချယ်လို့ရတယ်ပေါ့နော် okay ဒါတော့ကျွန်တော်တနည်းပေါ့နော်နောက်တစ်တနည်းကတော့ကျွန်တော်တို့ဒါလေးပြန်ဖြတ်လိုက်မယ်ဖြတ်ပြီးရင်ကျွန်တော်တို့ကဒီမှာ drop down လေးပြုလုပ်မဲ့အကြောင်းအရာတွေကိုဒီမှာအရင်ရိုက်ထားလိုက်ပေါ့နော်ကိုကြက်တဲ့နေရာမှာအရင်ရိုက်ထားလိုက်ပေါ့နော်ရိုက်ပြီးရဆိုရင်ကျွန်တော်တို့ drop down လေးပြုလုပ်မဲ့ set တွေကိုကျွန်တော် selection ပေးလိုက်မယ်ဒါလေးကျွန်တော် selection ပေးလိုက်မယ်နော် selection ပေးပြီးရဆိုရင်ထုံးစံတိုင်း data validation နဲ့ဝင်လိုက်မယ်ဝင်ပြီးရကျွန်တော်တို့ဒီနေရာမှာ allow ဆိုတဲ့နေရာမှာကျွန်တော် list ကိုပဲကျွန်တော်ရွေးလိုက်မယ်နော်ဒီနေရာမှာကျွန်တော်တို့ list ကိုရွေးလိုက်မယ်ရွေးပြီးရဆိုရင်စနကကို drop down လေးပြုလုပ်မဲ့အကြောင်းအရာတွေကိုဒီမှာရိုက်ထည့်လိုက်တာပေါ့နော်ဒီတစ်ခါကျွန်တော်တို့ကရိုက်ပြီးသားရှိတာဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်ပြီးတော့ကျွန်တော်ဒီ source ဆိုတဲ့နေရာမှာဒီဘက်တောင်ဆုံးလေးမှာမြားလေးရှိရပါတော့အဲ့လေးကျွန်တော်နှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့ရိုက်ထားတဲ့အကြောင်းအရာတွေကို selection ပေးလိုက်မယ်နော်ဒါဒီအကုန်လုံးကျွန်တော်ကထည့်မှာဖြစ်တဲ့အတွက်ဒီစာသားတွေအကုန်လုံး drop down လေးထည့်မှာဖြစ်တဲ့အတွက်ဒါဒီအကုန်လုံး selection ပေးလိုက်မယ် selection ပေးပြီးဆိုရင်ကျွန်တော်ဒီနေရာမှာ selection ဝင်သွားပြီပေါ့နော်ပြီးတော့ကျွန်တော်ဒီဘက်တောင်ကမြားလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ okay နှိပ်ကြည့်လိုက်မယ်ပြီးတော့ကျွန်တော်တို့ထုံးစံတိုင်းဒီဘက်ကညားလို့နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့အကြောင်းအရာတွေပေါ်လာပြီပေါ့နော်ဒီဘက်ကကျွန်တော်ရိုက်ထားတဲ့အကြောင်းအရာတွေကဒီ drop down လေးထဲရောက်သွားတာကိုကျွန်တော်တို့တွေ့ရမှာနော်ဒါဆိုရင်ကျွန်တော်တို့တစ်ခုချင်းရွေးချယ်လို့ရပါပြီ okay protection design okay final okay နောက်တစ်ယောက်ကကျွန်တော်ဒီမှာ operation ပေါ့နော်ဒါမျိုးကျွန်တော်တစ်ခုချင်းစီရွေးချယ်လို့ရပါပြီပေါ့နော်ဒါတော့ကျွန်တော်ကိုချက်တဲ့ပုံစံလုပ်လို့ရတယ်ပေါ့နော်တခါလေးရိုက်ထည့်လဲရတယ်ကျွန်တော်ရိုက်ထည့်ပြီးသားကိုdrop down လေးအနေနဲ့ထည့်လဲရတယ်ပေါ့နော် okay နောက်တစ်ခါကျွန်တော်ဒီဘက်မှာရိုက်ထည့်လိုက်တဲ့အကြောင်းအရာတွေကိုဒီ drop down လက်ထဲမှာတန်းပေါ်ကျင်တယ်ပေါ့နော်ဥပမာကျွန်တော်ဒီအောက်မှာနောက်တဲ့အကြောင်းအရာတစ်ခုထပ်ထည့်မယ် okay ဥပမာ ID ပေါ့နော် ID ဆိုတဲ့အကြောင်းအရာလေးကိုဒီမှာရိုက်ထည့်လိုက်တယ်ပြီးတော့ကျွန်တော်ဒီ drop down နဲ့လည်းကြည့်လိုက်မယ်နော်ဒီမှာဆိုရင်ကျွန်တော်မပေါ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီဘက်မှာရိုက်ထည့်လိုက်တဲ့အကြောင်းအရာတွေကိုဒီ drop down လက်ထဲမှာတစ်ခါလေးတန်းပေါ်ကျင်တယ်ပေါ့နော်ဒီထဲမှာကျွန်တော်တစ်ခါလေးပေါ်ကျင်တယ်ပေါ့နော်နောက်တစ်ခါထပ်လုပ်စရာမလိုဘဲနဲ့နောက်တစ်ခါကျွန်တော် selection တွေပေးပြီးတော့ထပ်လုပ်စရာမလိုဘဲနဲ့ဒီဘက်မှာကျွန်တော်တစ်ခါလေးတန်းပေါ်ကျင်တယ်ပေါ့နော်အဲ့ဆိုကျွန်တော်ဘယ်လိုလုပ်မလဲပေါ့နော် okay အဲ့တော့ကျွန်တော်ကဒါလေးတွေကိုဒီ ID ဆိုတဲ့ဟာလေးကျွန်တော်ပြန်ဖြတ်လိုက်မယ်နော်ဖြတ်ပြီးရင်ပြီးကျွန်တော်ဒီဘက်ကဟာပါပြန်ဖြတ်လိုက်မယ်နော်ဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်ပြီးတော့ကျွန်တော်ကဒါအကုန်လုံးကျွန်တော် selection ပေးလိုက်မယ်နော်ကျွန်တော်အခုရိုက်ထားတဲ့ဟာတွေအကုန်လုံး selection ပေးလိုက်မယ်ဒီအပေါ်ကခေါင်းစဉ်မှာ selection ပေးလိုက်မယ်နော်ပထမကျွန်တော်ပြပြနီလန်ဒီခေါင်းစဉ်မှာပါလေရတယ်ပေါ့နော်အခုကျွန်တော်ပြပြမဲ့နီလန်လေးရတော့အပေါ်မှာခေါင်းစဉ်တစ်ခုပါရမယ်ပေါ့နော်ခေါင်းစဉ်လည်းကျွန်တော်ကိုကြတဲ့ခေါင်းစဉ်ထည့်လို့ရတယ်ကျွန်တော်ဒီမှာ list ဆိုပြီးထည့်လိုက်တယ်ပြီးကျွန်တော်ဒါတွေအကုန်လုံး selection ပေးလိုက်မယ် selection ပေးပြီးဆိုရင်ကျွန်တော်ဒီဘက်က menu bar တွေက insert ထဲကိုကျွန်တော်ဝင်လိုက်မယ်နော် insert ထဲဝင်ပြီးဆိုရင်ကျွန်တော်ဒီနေရာမှာ table ဆိုတာရှိရပါတော့အဲ့ table လေးကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီနေရာလေးမှာအမှန်ချစ်မပေးရသေးဘူးဆိုရင်ဒါလေးကိုအမှန်ချစ်ပေးလိုက်ပါတော့ဒါအရေးကြီးပါတယ်နော်ဒါလေးကိုကျွန်တော်အမှန်ချစ်ပေးလိုက်မယ်အမှန်ချစ်ပေးပြီးဆိုရင်ဒါလေးကို okay နှိပ်လိုက်မယ် okay နှိပ်ပြီးဆိုရင်ကျွန်တော်ဒီဘက်က drop down လေးပြုလုပ်မယ် set တွေကိုထုံးစံတိုင်းကျွန်တော် selection ပေးမယ် selection ပေးပြီးဆိုရင်ကျွန်တော်တို့ထုံးစံတိုင်း data ထဲဝင်မယ် data ထဲဝင်ပြီးဆိုရင်ကျွန်တော်ဒီ data validation ကိုထပ်ဝင်မှာပါနော် okay ဝင်ပြီးဆိုရင်ကျွန်တော်ဒီနေရာလေးမှာ allow ဆိုတဲ့နေရာမှာကျွန်တော် list ကိုပဲကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော်ဒီ source ဆိုတဲ့နေရာမှာဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်နော်
ပြီးတော့ကျွန်တော်ဒီဘက်ကမြားလေးကိုထပ်နှိပ်လိုက်မယ်မြားလေးကိုနှိပ်လိုက်မယ်နော်မြားလေးကိုနှိပ်ပြီးဆိုရင်ဒီမှာကျွန်တော်ကိုထည့်ခြင်းတဲ့အကြောင်းအရာတွေကိုထုံးစံတိုင်းကျွန်တော် selection ပေးလိုက်မယ်နော်ဒီတကားကျွန်တော်ခေါင်းစဉ်မပါဘူးနော်ဒီအောက်ကအကြောင်းအရာတွေပဲကျွန်တော် selection ပေးလိုက်မယ် selection ပေးရဆိုရင်ထုံးစံတိုင်းကျွန်တော်ဒီဘက်ကမြားလေးကိုနှိပ်လိုက်မယ်နှိပ်ပြီးရင် okay နှိပ်လိုက်မယ် okay နှိပ်ပြီးရင်ကျွန်တော်ဒီညမှာကြည့်လိုက်မယ် okay ဒီဘက်ကကျွန်တော်ရိုက်ထည့်ထားတဲ့အကြောင်းအရာတွေက drop down နဲ့ထည့်ရောက်သွားတာကိုကျွန်တော်တွေ့ရမယ်နော်ဒါလေးကဘာထူးခြားသွားလဲဆိုတော့ကျွန်တော်ဥပမာဒီအောက်မှာနောက်ထပ်အကြောင်းအရာတွေထပ်ထည့်မယ်ပေါ့နော်ဥပမာကျွန်တော်ကစနတိုင်းမှာ ID ဆိုပြီးကျွန်တော်ထည့်လိုက်မယ် okay နော် ID ဆိုပြီးထည့်လိုက်မယ်ပြီးတော့ကျွန်တော်ဒီဘက်မှာမြားလေးကိုကျွန်တော်နှိပ်လိုက်မယ်ဒီအောက်ဆုံးမှာကျွန်တော် ID ဆိုပြီးတော့ပေါ်လာတာကိုကျွန်တော်တွေ့ရမှာနော်ဒီဘက်မှာကျွန်တော်ထည့်လိုက်တဲ့အကြောင်းအရာတွေကဒီ drop down လေးထဲမှာပေါ်လာတာကိုကျွန်တော်တွေ့ရမှာနော် okay ဒီတိုင်းကျွန်တော် selection ထပ်ပေးစရာမလိုဘဲနဲ့တခါလေးပေါ်လာတာကိုကျွန်တော်တွေ့ရမှာနော် okay ပြီးတော့ကျွန်တော်နောက်တစ်ခုထည့်ကြည့်မယ်အောက်မှာ SAND save ဆိုကျွန်တော်ထည့်ကြည့်လိုက်မယ် okay နော် save ဆိုပြီးထည့်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ drop down လေးထဲကိုကျွန်တော်ကြည့်လိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာကြည့်လိုက်မယ်နော် save ဆိုပြီးထပ်ပေါ်လာတာကိုကျွန်တော်တွေ့ရမှာနော် okay ဒါဆိုရင်ဒီဘက်မှာအကြောင်းအရာတစ်ထည့်တိုင်းဒီ drop down လေးမှာတန်းပေါ်လာတာကိုကျွန်တော်တွေ့ရမှာနော် okay ပြီးတော့ကျွန်တော်ဒီမှာကိုကြိုက်တဲ့အကြောင်းအရာတွေရေးပေါ့နော်ဒီမှာပြီးရင်ကျွန်တော်ဒီမှာ ID okay ဒီမှာ save ပေါ့နော် okay ဒီမှာကိုကြိုက်တဲ့အကြောင်းအရာလေးတစ်ခါလေးထည့်သွားလို့ရတယ်ပေါ့နော် okay ဒီလောက်ဆိုရင်ကျွန်တော်တို့ Microsoft Excel မှာ drop down နဲ့ပြုလုပ်နေတဲ့သင်ခန်းစာလေးကိုတော်တော်လေးနားလည်လောက်ပြီလို့မျှော်လင့်ပါတယ်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးထားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment ဘောက်မှာမေးသက်လို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ